ချက်တော်ကြီးကိုမောင်မအပေါင်းတို့ဒီနေ့မှာဖျားရှင်ပေးသနာတဲ့ပျော်ရွှင်ခြင်းရင်တချင်းဝမ်းမြောက်ခြင်းစုကျေစုအပေါင်းသင်တို့ခံစားရှိပါစေ။ဆက်လက်ပြီးတော့မနေ့ကအဆက်ဖြစ်တဲ့နားထောင်ခြင်းဆံရမင်းကုန်တပုတ်ဒုတိယအကောင့်ကိုကျွန်တော်တို့တွားကြပါစို့။လူသားတွေကိုဖန်ဆင်းတဲ့ဖျားရှင်ကကျွန်တော်ကျမတို့ရဲ့အသက်တာရဲ့လှုပ်ရှားမှုနဲ့ခန္ဓာကိုယ်ရန်ရာကြီးကိုအံ့ဩဝဲကောင်းလောက်အောင်ပညာသားပါပါစီမံပြီးဖန်ဆင်းထားပါတယ်လူသားခန္ဓာကိုယ်တစ်ခုလုံးအောင်ဆိုလို့ရှိရင်အံ့ဝဲနဲ့ပြည့်ဝနေပါတယ်ဖျားသခင်ရဲ့တကိုးတော်ထင်ရှားစွာပြည့်စုံလက်ရှိနေတာကိုကျွန်တော်တွေ့ရပါတယ်သို့တော်လည်းဖျားရှင်ချစ်တယ်ဖျားရှင်တန်ဖိုးထားတဲ့ဒီခန္ဓာကိုယ်ကြီးကိုဖျားရှင်ချက်သတ်မှတ်ထားတဲ့စီမင်းအတိုင်းဂယုမဆိုင်ပဲနဲ့ကျွန်တော်ရဲ့အသက်တာအပေါ်နမောနမဲ့စွာအသက်ရှင်နေထိုင်မယ်ဆိုလို့ရှိရင်ဖျားရဲ့ပြညတ်ကိုလုံကျူးခြင်းပဲဖြစ်ပါတယ်သဘာဝမှာသဘာဝတရားမှာထင်ရှားလက်ရှိတဲ့ဖျားသခင်ရဲ့လက်ရတော်ကိုမြင်တွေ့ချင်းမွန်းနိုင်တယ်ဆိုတာမှန်ပေမဲ့လည်းလူသားမှာရှိတဲ့ဖျားရှင်ရဲ့လက်ရကလည်းအဝယ်ကောင်းတယ်ဆိုတာနားလည်ရမှာဖြစ်ပါတယ်ပညတ်တော်ဆယ်ပါးကိုလွန်ကျူးခြင်းသည်အပြစ်ဖြစ်တဲ့ကဲ့သို့အသက်ရှင်ခြင်းနဲ့ဆိုင်တဲ့စီမင်းကိုလွန်ကျူးခြင်းသည်လည်းအပြစ်ဖြစ်ပါတယ်ဖျားသိခင်တို့ရင်ကြွလာတဲ့အခါမှာဖြစ်ပြက်မဲ့เนาะအဖြစ်ပြက်ကရေလွမ်းမိုးခြင်းမတိုင်မဖြစ်ပြက်တဲ့အဖြစ်ပြက်နဲ့တူမဲလို့နှုတ်ကတော်မှာဖွင့်ဆိုထားပါတယ်ခရစ်တော်ကလည်းတပည့်တော်ကိုသတိပေးထားပါတယ်နှုတ်အခက်အချိန်ကာလမှာဆိုလို့ရှိရင်ဘယ်လိုဖြစ်ခဲ့လဲဆိုတော့လူတွေကလွန်ကျူးစွာစားတော့တယ်အပျော်ပါလိုက်စားကြတယ်ထို့နည်း၎င်းမဲ့ယခုခေတ်အချိန်ကာလမှာလည်းနေရာတိုင်းနိုင်ငံအဝန်းမှာလိလာကြည့်ပါအစားတော့အဖြစ်တော်၎င်းပျော်ပါခြင်းအဖြစ်တော်၎င်းပါဇက်အရသာကိုသာကျွန်တော်တို့ဦးစားပေးနေတယ်ဆိုတာတွေ့ရပါတယ်။ဆိုရင်ဇာတစ်ခုကသောရုံနဲ့ဂေါမရရဲ့မြို့သားရဲ့ပုံစံနဲ့ဇယိုက်တွေကကျွန်တော်တူလာတယ်။အဲ့ဒီအကျင့်လိုဖြစ်လာတယ်။အဲ့ဒီသဘောလိုမျိုးနဲ့ဖြစ်နေတယ်ဆိုတာတွေ့ရပါတယ်။သောရုံဂေါမရအချိန်ကာလတော့ငါဖျားရှင်ကစိုးရုပ်တဲ့အတွက်ကြောင့်ဖြက်စီးပစ်ခဲ့တယ်။အခုကျွန်တော်ကျမတို့ရဲ့အချိန်ကာလမှာကျွန်တော်ရဲ့နေထိုင်ခြင်းကျွန်တော်တို့ရဲ့စားတော့ခြင်းဒီအရာများကပျက်စီးယူရင်းခြင်းနဲ့ပြည့်ဝနေတာတွေ့ရပါတယ်ဖြစ်နေဖြစ်စီဖို့နီးနေပါပြီအခုခေတ်ပြန်လေ့လာကြည့်ကြပါအရင်ကကျွန်တော်ကျမတို့ဖြစ်နေဖန်ဆင်းစကြတဲ့ကဖျားရှင်သည်သီးပင်စားပင်များကိုသာစားတော့ခွင့်ပေးခဲ့ပါတယ်ရေလွမ်းမှုပြီးနောက်ပိုင်းမှာလူသားများအတွက်စားစရာကိုခိတ္တရရှိဖို့ဖျားရှင်သည်အသားကိုစားခွင့်ပေးပါတယ်အသားကိုစားခွင့်ပေးတော်ညာလည်းပဲသမာကျမ်းစာကိုကျွန်တော်သေချာပြန်လည်လာကြည့်မယ်ဆိုလို့ရှိရင်ကျွန်တော်အတွက်သီးပင်စားပင်ပြန်လည်းမပေါက်ချိန်လေးမှာခိတ္တခဏအတွက်သာစားဖို့ဖျားရှင်ကပေးထားတာဖြစ်ပါတယ်သို့တော်လည်းလူသားတွေကရတာအာယုံကိုမလွန်ဆိုင်နိုင်ပဲနဲ့ဆွဲမဲ့စွာဆက်ပြီးတော့စားတော့ရတယ်အခုခေတ်အချိန်ကလောက်ကိုပြန်တော့ကြည့်ကြည့်ပါသန့်ရှင်တဲ့အစာကိုစားရမကသေးဘူးမသန့်ရှင်တဲ့အရာကိုလည်းစားလာတယ်အဲ့ဒီမသန့်ရှင်တဲ့အရာအပြင်လောကမှာကျွန်တော်ကြားမိမှာပဲနော်အသားစိမ့်၅စိမ့်နေစားလာကြတယ်တဝတရားကိုလွန်ဆန်လာကြတယ်ဒါအပြင်အိမ်မြောင်တွေပိုဟတ်တွေကြွက်တွေလောက်တွေနောက်ဆုံးမှဘလောက်ထိဖြစ်လာလဲဆိုတော့လူသားတွေပြန်စားလာတယ်နော်သတိပြတ်တဲ့အရာလေးတွေပြန်စားလာတယ်ကျွန်တော်တို့ရဲ့ဇယိုက်ကျွန်တော်တို့ရဲ့ရတာလိုက်လျောမှုဆိုလို့ရှိရင်အင်မတန်မှဆိုးဝါးစွာပျက်စီးနေတာတွေ့ရပါတယ်ကြိုးကြောင်မစီလျော်တဲ့ယမက်ဒီအရာကကျွန်တော်ရဲ့မသိစိတ်ကိုထိန်းချုပ်ထားတယ်ထိန်းချုပ်ထားတာတွေ့ရတယ်
ဒါကြောင့်လူသားတွေရာဆိုလို့ရှိရင်လောကပျော်ရွှင်မှုပဲခံစားပြီးတော့လူအများစုကလည်းအဲ့ဒီအရာကိုပဲမက်မောပြီးတော့ဦးစားပေးလှုပ်ဆောင်နေကြတာကျွန်တော်တွေ့ရပါတယ်။ဒါကြောင့်မို့ဒီမသိစိတ်ကိုလွှမ်းမိုးထားတဲ့အရာသည်ကျွန်တော်ရဲ့ရမက်ဖြစ်တယ်။ကျွန်တော်ရဲ့ဖြစ်လို့ချင်းစားလို့ချင်းအရသာခံလို့ချင်းဒီအရာတွေကများများများလာတယ်။ဒါကြောင့်မို့ကိုယ့်ကိုပြန်တော့မေးဖို့မေးပါကျွန်တော်ကျမတို့ရဲ့အသက်တာသည်ကျမရဲ့အရှင်သခင်ဖြစ်တဲ့ဖခင်ရဲ့စကားကိုနားထောင်နေတဲ့သူဖြစ်သလားဒါမှမဟုတ်ဆိုလို့ရှိရင်လည်းဘဝအသက်တာမှာဆိုလို့ရှိရင်ယမက်နောက်ကိုလိုက်ပြီးတော့အင်မတန်မှသဘောတရားကိုစန့်ကျင်တဲ့အရာများကိုဖခင်နဲ့စန့်ကျင်တဲ့အရာများကိုကျွန်တော်တို့လောက်ကင်နေထိုင်ပြုမှုစားတော့နေပါသလားကိုယ့်ကိုပြန်တော့မေးရမှာဖြစ်ပါတယ်ဆုတောင်းကြပါစို့အထကောင်းမနရှိတော်မူသောကျွန်တော်တို့ဖယနေ့ကျမ်းမာခြင်းအတိတရားအတွက်ယေရှုအမြဲတင်ပါတယ်ပျက်စီးနေတဲ့ကမ္ဘာလောကကြီးကျွန်တော်ရဲ့ကျမ်းမာရေးဆံရယူရင်းနေတဲ့ကမ္ဘာလောကကြီးမှာအသက်ရှင်နေထိုင်သွားလာလို့ရှာတော့အခါမှာကျွန်တော်ရဲ့စားတော့ခြင်းသည်ဖယားရှင်ရဲ့အလိုရှိသောအသက်တာနဲ့ညီလျော်စေပါမည်အကြောင်းအလုံးမြတ်တော်မူသောခရစ်တော်၏နာမတော်ကိုအမိပြု၍ဆုတောင်းပါကျေးဇူးရှင်ပါအာမင်